ลูกพี่ได้หรือได้ลูกพี่ได้ได้พี่ลูกพี่อ่ะดีโลดีโลดีโลอันนี้ให้ดีโลพี่ตัวน้อยดีโลเบี้ยวเมียสุดมิงลาวะกูโอเคมิงลาวะกูเนี่ยมิงลาวะกูเนี่ยโอเคป่ะโอเคป่ะดีสู้บ่เนาะกูดีเจ้าเสียกองตัวงงซิเทียสู้เยคาแรคเตอร์โอ้ซึ่งซาจิมาดีมาฟิอาเอนเตอร์เทนเมนต์แมเนจเจอร์บ่เนาะแมเนจเจอร์ญาม่าโอ้ลาเบียวเลยป่ะดีสู้เยคาแรคเตอร์ลิย้ายผู้ชื่อเดญาม่าลิดีสู้กองมาลิอ่ะรอดีโลดีปองลิป่ะเนาะไอ้เทมมาอะลุเปียวรอแฟนสโตဖြစ်မယ်ပေါ့အဲ့ပြောညီမမစင်းစားပါနှစ်ခါမစင်းစားတာပထမဦးဆုံးချက်ပြောရမယ်ဆိုအဲ့ crew နေရာလည်းပါတယ် DOP နေရာလည်းပါထားဖြစ်တဲ့အတွက်ကြောင့်မလို့အဲပေမန်းနေပေါ့နော်အဲ့ဒါတော့တိချက်အပေမန်းနေအပြီးတော့ကို DOP ရိုက်ပြီးသွားပြီဆိုတာနေဟာမင်းအဲ့မင်းသားအဲ့တယောက်ဆောင်ဘက်ကိုချင်းချင်းတန်းပြောင်းဆိုလဲအဲ့အင်ဂျီဝဆိုင်လဲရတယ်အဲ့လိုနေပူရဲမှာဘာညာအဲ့ဒါတော့ပင်မန်းခဲ့တာပေါ့နော်ဟုတ်ကဲ့ပါခင်ဗျာအဲ့လိုအမားနေရိုက်ရတဲ့အခန်းကဏ္ဍကြတော့ကိုယ့်ရဲ့စီနီယာအမဖြစ်တဲ့အတွက်အဲ့ဂရင်းဘောကစီနီပါရိုက်တာကြတော့ကျွန်တော်တို့အရန်ခက်ခဲဖြစ်ခဲ့ပါခင်ဗျာအဲပထမဦးဆုံးအနေနဲ့တော့ကျွန်တော်ပိတ်သက်တဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်လို့ဒီကြောက်စရာကောင်းတဲ့အငုံသေးကိုအားပေးရတယောက်ချင်းစီတောင်းလဲကျေးဇူးအများကြီးတင်ပါတယ်လို့ဒီနေရာနေပြောချင်ပါတယ်ခင်ဗျာအဲဒီကာလိုက်တာကိုကျွန်တော်သိရတဲ့အချိန်မှာပေါ့နော်ကျွန်တော်တခါမှလည်းမလုပ်ဘူးအဲရှေ့မှာကျွန်တော်ကနည်းနည်းရှေ့မှာရိုက်ခဲ့တဲ့ဘယ်လိုဆိုပါဘောစီစီတွဲတွေပေါ့နော်စီစီတွဲတွေမှာဆိုကျွန်တော်ကနည်းနည်းဘယ်လိုပြောပြရမလဲဆိုတော့အဆွေးပိုင်းပေါ့နော်အဆွေးပိုင်းနေကျွန်တော်လုပ်ခဲ့တာလည်းများတယ်ပေါ့နော်အနှလုံးသားကိုကျွန်လွေးရေးမှာတော့ကျွန်တော်ကဒီနည်းနည်းဗီလင်းကာရက်တာစပြီးတော့လုပ်ခဲ့တာပေါ့နော်အခုမှလည်းအဲဗီလင်းကာရက်တာဖြစ်တဲ့အပြင်နောက်ထပ်တစ်ဆင့်ကဆေးဆွဲတဲ့သူတယောက်ပေါ့နော်ဆေးသမားအဖြစ်ပါကျွန်တော်ကထပ်ပြီးတော့လောရတယ်ဆိုတော့စေးသမားဆိုတော့ကျွန်တော်က reality ပြောရရင်အပြင်မှာလဲဗျာအဲ့လိုမျိုးတွေကဘယ်လိုမလဲကျွန်တော်တခါမှလဲဗျာအဲ့လိုမျိုးတွေမလုပ်ဘူးဗျာဒီမှာဆေးလေးတောက်တာတခါတည်းလောက်ပဲရှိတာဗျာအဲ့တော့အဲစေးဆွဲတဲ့သူတွေဆိုလို့ရှိရင်ဘယ်လိုအပြုမှုရှိလဲဒီမှာဘယ်လိုပုံစံနေထိုင်လဲဘယ်လိုလက်အခြေခံတန်းကစားသူတို့ဘယ်လိုတွေလုပ်လဲဆိုတာကိုကျွန်တော်နည်းနည်းလစ်လာတယ်ဗျာตัวอะไรแชลเลนจ์มาได้ป่ะเนาะดิซูคาแรคเตอร์นี่จ้ะแล้วตัวอ่ะตําแหน่งติยุส่งตัวละမျိုးမဟုတ်ဖဲเนี่ยตัวอ่ะကိုယ်ကို challenge အများကြီးဖြစ်စေရဲ့ကွယ်ဟိုဘယ်လိုပြောမလဲသူ့ရဲ့ဟာကလောက်ွက်လဲအများကြီးရတယ်ပြီးတော့တောင်းမဲ့မဟုတ်ဘူးညီမတို့တရုတ်ဆောင်ရသူ့ရဲ့မျက်နှာအမူအရာတွေဟိုကိုယ့်ရဲ့စိတ်ကိုပေါ့နော်ထိန်ချုပ်ရတာတွေအဲ့လိုမျိုးဒီဇက်ကောင်ထဲမှာမူးထည့်ထားရတာကြီးအရန်များတယ်လောက်ရအတိုင်းပဲညီမကိုယ့်ကို challenge ခေါ်ခဲ့ပါတယ်ဟိုအများကြီးလဲပြင်ဆင်ခဲ့တယ်ပေါ့နော်ဒီ Suka Writer နဲ့ပတ်သက်ပြီးတော့ဟုတ်အဲတေးကြတခုကတော့ပိတ်သက်တွေအရင်ပြောနေရမှာတော့သိရပါဗါတယ်အဲ့တော့စူးကိုတက်ပေးလိုက်တဲ့အတွက်ကျွန်တော်ကိုလည်းတအားကျေးဇူးတင်နေကြမယ်လို့ကျွန်တော်ထင်ပါတယ်ပေါ့နော်ကျွန်တော်ရဲ့စီနီယာအမလည်းဖြစ်တယ်ဆိုတော့အမနဲ့အဲ့လိုပါခိုင်းနေပါကင်နေအခန်းနေတို့ဘာတို့ကတော့အဲကျွန်တော်တို့အမမိနိုင်တဲ့အမတ်တရားပေါ့နော်အဲ့ခန်းနေရတကယ်ยีเลยียาပြီးတော့အဲ့လိုခဏခဏလည်းမာလို့ပြန်ရရတယ်ခင်ဗျာဟုတ်ကို့ကိုဒီစုကာရက်တာပေါ်မှာအလောက်မုန်းအောင်မုန်းစရာကောင်းချင်လာအောင်လုံနိုင်သွားတယ်လို့မထင်ခဲ့ဘူးပေါ့နော်ဒါပေမဲ့အပိုင်းလေးထွက်လာတဲ့ခါကျတော့သူကစုဆိုတဲ့ကာရက်တာကဘယ်လိုပြောမလဲအဲ့ထဲကကောင်မလေးကနည်းနည်းဟိုကောက်ကျစ်တယ်ညံများတယ်ပေါ့နော်အဲ့တော့အဲ့ဒီဟာကိုပရိသတ်ကိုဆွဲထင်စေတာကိုမြင်ရတယ်ညီမအဲ့ဟာလေးတကူသူတို့တော်တော်လေးမုန်းကြတာတော့မြင်ရတယ်ရှင်တခါမှဗျာလူတယောက်ကအဲ့လိုဓာတ်နဲ့ထိုးရမယ်ဆိုတာကြီးရဗျာအဲနည်းနည်းခတ်တယ်ဗျာဒီမှာပြီးတော့လည်းအဲ့ချိန်ကတုံးနေတာလည်းအစ်စ်ကြီးဗျာအဲ့တော့အဲညီမလေးအင်းကြီးဆောင်ဘောเนาะကျွန်တော်အဲဓာတ်နဲ့ထိုးရမယ်ဆိုတဲ့အချိန်မှာအာသူ့ကိုထိုးတာတော့ဓာတ်ထိုးတော့ထိုးလိုက်တာဗောเนาะအဲ့ချိန်မှာတကူတတိလက်လွတ်ဖြစ်သွားတာညီမလေးဗောเนาะဓာတ်ကိုကိုင်နေသူထိုးလိုက်တဲ့ချိန်မှာဓာတ်ကိုကိုင်နေချိန်မှာသူ့လက်ပဲထိသွားပြီလားဆိုပြီးတော့အဲအဲ့လိုမျိုးအခက်ခဲရောရှိခဲ့တယ်ဗျာဒါပေမဲ့ဟိုပြီးသွားတဲ့အချိန်မှာတော့အကောင်းဆုံးတော့လုံနိုင်ခဲ့ကြပါတယ်ဒီမမေနဲ့ကျွန်တော်နဲ့ကတော့အဲ့လိုမောင်နှမအရင်မဟုတ်ပါဘူးခင်ဗျာဒါကျွန်တော်ရဲ့စီနီယာအမဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်ဒီအင်တာဗျူးတွေတိုင်းမှာကိုယ့်ရဲ့အမအရင်တယောက်လို့သဘောထားတဲ့အတွက်ကြောင့်မို့အမလို့ပြောနေရခြင်းဖြစ်ပါခင်ဗျာဟုတ်ဟုတ်ကဲ့ပါအခုပေါ့နော်ဒီဇက်ကားလေးဆိုလို့ရှိရင်ကြောက်စရာကောင်းတော့အငုံစိတ်လေးကပြနေရဆိုရင်အပိုင်းခုနှစ်ထိရောက်သွားပြီပေါ့နော်အဲ့မှာတပိုင်းချင်းစီတံမိုးတွေမြင်ပါတယ်သူတို့စူးဇက်ကောင်ကိုတော်တော်လေးဆွဲကြံကြတယ်ပေါ့နော်တော်တော်လေးလည်းမုန်းကြပါတယ်ဒါပေမဲ့တခုပြောချင်တာစူရဲ့ဇက်ကောင်ကာရက်တာနဲ့အပြင်ကညီမရဲ့ကာရက်တာနဲ့တော့မတူဘောเนาะတခြားစီပါ။ဟောဒီကြောက်စရာကောင်းတော့အငုံစိတ်ထဲမှာပါတဲ့ဟိုကာရက်တာတဦးတယောက်ချင်းစီညီတို့ရဲ့မောင်နှမတွေပေါ့เนาะအကုန်လုံးကိုလည်းအားပေးကြရတဲ့ဂျေဇူးတင်ပါတယ်။အားပေးခဲ့တဲ့ဘေးသက်တွေတယောက်ချင်းစီတောင်ဂျေဇူးများကြီးတင်ပါရဲ့လို့ဒီကြောက်စရာကောင်းတော့အငုံစိတ်အပြင်နောက်ထပ်ထွက်လာမယ်စီစီတွဲလေးပဲဖြစ်ဖြစ်မီနီစီစီလေးပဲဖြစ်ဖြစ်ရှော့ပလင်လေးတွေဖြစ်ဖြစ်အားပေးကြပါဦးလို့ပိတ်သက်တွေအားလုံးဖိတ်ခေါ်ကြပါတယ်ဒီမမေရဲ့ဇက်ကိုအားပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းကျွန်တော်ကလည်းကျေးဇူးတင်ပါတယ်ပြီးတော့ဒီတဲကပါဝင်တဲ့တရုတ်ဆောင်တိုင်းကိုလည်း
จีดูเต็มมาเลยอารมณ์ลูกตุ๊ดตุ๊ดด้วยลูกคนยาเลยด้วยจังหวะพี่อ๋อที่ไรเดอร์อากูมิสเนียร์อ๋อเอ็นจีดูเต็มอย่างพี่อ๋อจะมาเลยอาปีเกเรปริ้นแต่เด็กที่เอาชีสีแดงหูเลยจนว่าทุกจีดูเต็มมาเลย